Ladies and gentlemen, Gang Sangha, my name is Wife Agulo, came from centricular.org. In the Ganati Vajanova, Erilu, to hold the Pandy Y, Postable Pandy Y, to my idea, time day, content create a update. So who or Erminsure, ex Erminsure colony to put that in one or Bamare, Rogerova, DD colony, colony, mama, is Ermin, not a colony to put that to mow. ไอ้โกลันกูแทตัวเราจองแมนูอัลลี่แพนดีดูยาโลดีอันนี้เราจองรูปแบบเปลี่ยนโคลาเองตะงั้นน่ะเอาเข้าให้เอารูปแบบเปลี่ยนโคเปลี่ยนแทนได้ยาอ่ะคือว่าเราไม่สวยอลุตีๆจินะพอเอติอันนี้เนี่ยตีๆจินะเนาะอันนี้ปัญญาอติกะบาแล้วสรเอาไอ้โกลันนี่แทแท้โหไมเกรชั่นไฟล์ตะคู่แพนดีดูยาโอเคนะพอโกลันนี่แทจินะเอาจองดีมาเปียอุมาเปียเปียมาสรตีเบย์สรแล้วจองปาแทแท้ได้นะสตรีมสตรีมโหไอ้นี่เอ็มไอ้นี่อินทิชาเนี่ย X admin ဆိုပြီးထည့်ကြတာ is idiom admin ဆိုပြီးတော့သူ့အကြောင်းကပါပဲပေးထားမယ်ဒီ F1 ဒီ default မှာ0 နဲ့ 1 နဲ့ရှိမယ် 0 ဆိုအဲ့ဒါမျိုးမဟုတ်ဘူးပေါ့1 ဆိုအဲ့ဒါမျိုးမဟုတ်အဲ့လိုပြီးထားကြတယ်နော်ဒါပေမဲ့အဲ့ဒါကိုကျွန်တော်ဒီမှာမပေးဘဲနဲ့ PHP ERDIR CRDSQL command တော့ပြီးတော့ make migration migration ပါတော့လဲဆိုတော့ is admin colon အတွက်အဲ့တော့ add x admin admin colon to post table post table ကို is admin colon လေးတစ်ခုထပ်ထည့်ရအောင်နော် table ထဲဟိုမှာ table ထဲဟိုမှာ colon လေးတစ်ခုထပ်ထည့်ရအောင်နော်အင်းကြောင့်ဟာဒီမှာကျတော့ flag ကကျတော့ table ဆိုတဲ့ command အစောက create ဆိုတဲ့ command နော်ဒီကော table ဆိုတဲ့ command ပါထပ်ထည့် ပဲ table ကိုလေ post table လို့ကျွန်တော် under ခေါ်လိုက်ဒါဆိုရင် created migration blah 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 ဆိုပြီးကျွန်တော်တို့ add admin ဆိုတဲ့ migration ကို pandy ui လို့ပြောလိုက်မယ် refresh လုပ်လိုက်အဲ့မှာကျွန်တော်တို့ add admin ဆိုပြီးတော့ post table ထဲကိုဟိုထပ်ထည့်ဖို့တော့ပြောရအောင်နော် admin colon ထပ်ထည့်နိုင်အောင်လို့ amateur နဲ့ down matter pandy ရအောင်နော်အဲ့တော့ amateur မှာကျွန်တော်တို့ဘာလို့ရုံနေမယ်လဲ table object ကိုခေါ်ပြီးတော့ကျွန်တော်ဘာလို့ရှင်းတာလဲ tiny integer တုံးပြီးတော့ x admin ဆိုတဲ့ colon ကိုထည့်နေတာဒီမှာကျွန်တော် default နှစ်မျိုးပဲရှိမယ် admin ဖြစ်တယ်ဆိုရင် yes မဖြစ်ဘူးဆို no true နဲ့ false ပေါ့အဲ့တော့ကျွန်တော်က default ပေးလို့ဘာလို့ပေးထားမလဲဆိုတော့ default မှာ false f d e f u l y default မှာ false ပေးထားတယ် false ဆိုတော့ဒီမှာ 0 ပေါ့နော်ရပြီလားအဲ့တော့နောက်မှတ်နံပါတ်ကျတော့ကျွန်တော်ဘာလို့မပါလို့မှာလဲdollar sign table object da pa table object ကိုခေါ်ပြီးတော့ drop colon ဆိုပြီးတော့ colon ကို drop ပေးလို့မယ်ဘယ် colon ကိုလဲကျွန်တော်ရဲ့ colon ဖြစ်တဲ့ဘာလဲ x admin ပေါ့ is idiom admin လို့နော် good အဲ့တော့ကျွန်တော်ကဘာလုပ်လိုက်တာလဲအခု x admin colon ကို table ဖြစ်တဲ့ post table ကိုလန့်ထည့်မယ်လို့ကျွန်တော်ပြောလိုက်တာเนาะဒါဆိုရင် migration pandy ui အဲ့ဒီ migration ကိုတကယ်အလုပ်ဖြစ်အောင်ဘာလုပ်ပေးရလဲ migrate လုပ်ပေးရတယ်အဲ့ဒါမှဒီမှာပေါ်လာပါလိမ့်နော်အဲ့တော့ကျွန်တော် migrate လုပ်မယ်ဆိုရင်မှာလာပြီးတော့အောက်ကလာပြီး php ERDIR CRDSQL amigrid migrate ဆိုပြီး enter ခေါ်လိုက်ဒါဆိုရင်ကျွန်တော်ရဲ့ is admin at x admin colon to post ဆိုတဲ့ migration file migrate လုပ်ပြီးွားရလို့ပြောလိမ့်မယ်ဒီမှာတစ်ချက်လာကြည့်ကြမယ် structure နောက်တစ်ခေါက်နဲ့ x admin ဆိုတဲ့ကောင်ကို tiny in နဲ့တွေ့ရတယ်မယ် default မှာ 0 ပြရတယ်လို့ပဲเนาะဟုတ်ပြီနော် colon တစ်ခုထဲအဲ့တော့မှကျွန်တော် robot ပြန်ဖမ်းခြင်းလို့ဆိုရရအောင် robot ပြန်ဖမ်းခြင်းလို့ဆိုရင် php ERDIR CRDSQL MIGID migrate ORMBCK robot ကို enter ခေါ်လိုက် robot ပြန်ဖမ်းလိုက်တဲ့အတွက်ကြောင့်အစောကနောက်ဆုံးဆင့်လုပ်ခဲ့တဲ့ x admin colon ကို post table ထဲထည့်တဲ့လုပ်ငန်းတွေကပြန်ပြတ်သွားလိမ့်မယ်ကျွန်တော်တို့မှာ live refresh clean လိုက်မယ်ဒါဆိုရင် x admin တောက်သွားဟုတ်နော်အဲ့ x admin ကိုကျွန်တော်ပြန်ထည့်ခြင်းလဲဆိုရင်လွယ်လွယ်ကူပါဘယ်လိုပြန်ထည့်ရအောင်လဲ php ERDIR CRDSQL artisan make MIGID sorry migrate လို့ပြပြပါ MIGID migrate ဆိုရင် ပြန်ထည့်ပြီးွားလိုက်မယ်ပြန်ထည့်ပြီးတော့ကျွန်တော်တို့မှာလာ refresh လုပ်ကြည့်လိုက်ရင် x admin ပြန်ရောက်လာလိမ့်မယ်နော်အဲ့ဒီ table တွေနဲ့ migrate လုပ်ပြီးအသုံးပြုတာကျွန်တော်ပေါ်လာရင်အများကြီးနဲ့ project လုပ်တာတော့ဘာလို့ဆိုရင်တရားတရားနေရနေရမတူဘူးဆိုလဲဒါကောင်းတယ်နော် table တွေအများကြီးဖန်တီးပြီးတော့ migrate လုပ်နိုင်တယ်ကော်လန်တွေအများကြီးတည်ဆောက်နိုင်တယ်တက်တက်ကျင်တာကိုလည်းကျွန်တော်ကတယောက်စီကတယောက်က migration တစ်ခုကို pandy one တူပါလုပ်ခဲ့လဲကျွန်တော် migration file မှာလိုင်းပြီးတော့လွယ်တကူလာကြည့်နိုင်တယ်နော်အဲ့တော့နောက်တင်ကန်တာစပြီးတော့ကျွန်တော် migration file တွေ pandy one ရတော့ table တွေကို data တွေထည့်နေလို့သွားလေးလာမယ်ကျေးဇူးများကျွန်တော် wifi ကိုလောပါ sendy